စေမှုတောင်ဆိုရင်ဖလန်းမြို့နယ်ရဲ့မြင့်ဆုံးတောင်ဖြစ်ပြီးချင်းပြည်နယ်ရဲ့တတိယမြင့်ဆုံးတောင်ဖြစ်ပါတယ်အခုဆိုရင်စေမှုတောင်ကိုရှုံးဘရဲ့အားလေးရမှာလာရောက်လေ့လာလက်ပတ်သူတွေနဲ့မြပြလို့နေပါတယ်ဖလန်းမြို့နယ်မှာရှိတဲ့စေမှုတောင်ဟာရှစ်ထောင်၄၁၄မြင်းနဲ့တောင်ဖြစ်ပြီးတော့ချင်းပြည်နယ်ရဲ့တတိယမြင့်ဆုံးတောင်ဖြစ်ပါတယ်စေမှုတောင်ဟာချင်းရွာပုံမြင်များအရာရာသွေး
ပြည်သူများရဲ့ဒီဆိုတဲ့များနဲ့အတူတပင်တတော်များစွာတွေ့ရမှာဖြစ်ပြီးအများစုဟာတောင်စလက်ပင်များပဲဖြစ်ပါတယ်။ပွင့်လင်းရသည့်ပေးရများမှာတငယ်ချင်းများဖွဲ့လိုက်တော်လကောင်းမိသားစုလိုက်တော်လကောင်းလာရောက်လက်ပတ်သူများပြားလာပြီးဖြစ်တယ်လို့သိရပါတယ်။ Oh, I feel super happy with all this nice views around. ဒီနေရာရောက်တာအရန်ကြော်တယ်ပြီးလို့ရှင်ပို့ကိုရောက်တာနဲ့အရန်တာရတဲ့ရှုခင်းတွေကိုမြင်ရတယ်အရန်စိတ်ချမ်းသာတယ်ပြီးလို့ရှင်ဒီနေရာရောက်တာနဲ့ချင်းတောင်တန်းရံဒီဖလာမင်းရဲ့ရှုခင်းတစ်ခုလုံးဒီနေရာကြည့်ရောအရန်စိတ်ချမ်းသာတယ်တကယ်ထူရစင်အတွက်လာတင်တဲ့နေရာတစ်ခုပါအထူးသဖြင့်ဒီနေရာကိုရောက်တဲ့အခါလူတွေကလည်းအရန်ကိုဖော်ယူပြီးမှအိမ်တိုင်းအိမ်တိုင်းအရန်ကိုဖိတ်ခေါ်တယ
the chin be at the get special etika ni a jare ni a ri wo ye history the mind ni wo tharou pyo pya me a lo so lo shin tharou wa di history lo po ti lo shin ko ye pi go po pi ma thain thain that that sai shi lai ma naw tuk khu ja raw bo no di taung wo la chin a pyin tharou ri po pi ma tabawa wo na le lai me sat lat pi thain thain twa nai ma lo le myo le ma da so lo shin bo no katya a myin song taung lo ti ya de bo no di taung a chang wo ma ti ya ta cha lu ri a nyin ne le di a chin ni wo ma ti ya lu ri wo pyo chin na a di nya ta ke ba yin yin chan pi ma ta ya le nya tuk khu ba lo a long wo le la si shin ma de lo phai kho ba ya si the beauty of chin state here so they should definitely come and visit this place စေမှုတောင်ကိုပြည်내အစိုးရကအမျိုးသားဥယျာဉ်အဖြစ်ထိန်းသိမ်းရန်စီစဉ်နေတယ်လို့သိရပါတယ်ဒီတောင်တက်လာတဲ့အခါမှာကျွန်တော်တို့ထင်တာထက်အများကြီးလှတယ်ပြီးတော့ကျွန်တော်တို့တခါမှမမြင်ဘူးတဲ့ဒီမီပန်းကိုလည်းကျွန်တော်မြင်ရတဲ့အခါကျတော့ကျွန်တော်တို့အတိုင်းမတည်ဝင်းတာမိတယ်ပေါ့နော်ဒီတောင်လာမဲ့လူတွေကိုလည်းတောင်အောက်မှာပဲဖြစ်ဖြစ်ပေါ့စကန်နဲ့တခုချပြီးတော့တောင်မတက်ခင်သူတောင်မတက်ခင်မှာအမှန်မဖြစ်ဖို့တဘာဝထိန်းသိမ်းဖို့သူတို့ပြောပေးပြီးမှကျွန်တော်တို့တက်ဆဲချင်ပါတယ်ဖလားမျိုးရောက်တယ်ဆိုရင်တော့ဒီဇင်မှုတောင်တော့မဖြစ်မနေလာရောက်ဆဲချင်တယ်ဘာဖြစ်လဲဆိုဒီတောင်ကအေးမြတယ်လှပတယ်တောင်ဆက်ပန်းနေလည်းအများကြီးတွေ့ရတယ်ပင်ပီးပန်းနေလည်းတွေ့ရတယ်တဘာဝရဲ့အနှစ်သာရကိုတကယ်လည်းခံစားမယ်ဆိုရင်တော့အရောက်လာခဲ့ကြပါတဘာဝလာတရားများနဲ့ပြည့်နေနေတဲ့ဇင်မှုတောင်ကိုလာရောက်လည်ပတ်မယ်ဆိုတာကခြေလင်းတောင်တက်လူသူများကရန်တလူရွာဘက်မှတက်ရောက်လည်ပတ်နိုင်ပြီးအမောမခံနိုင်သူများကတော့တလန်စာရွာဘက်ကနေလမ်းတစ်ဝက်အထိကားစီးပြီးတက်ရမှာဖြစ်ပါတယ်။ခီးသွားလုပ်ငန်းများဖွံ့ဖြိုးတိုးတက်လာတာနဲ့အမျှသဘာဝပတ်ဝန်းကျင်ပျက်စီးမှုမရှိစေရန်လည်းဒေသခံများနဲ့ခီးသွားများပူးပေါင်းလှုပ်ဆောင်ရန်အရေးကြီးပါတယ်။ဒီသတင်းကိုတော့ဖလန်သတင်းဌာနခွဲမှပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ။